အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Nobel ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတို့ကို PUBG Mobile ဘက်ကနေဒီနေ့ကျွန်တော်တော်တော်လေးကိုကောင်းမွန်တဲ့ event တစ်ခုထွက်ရှိထားတာရှိပါတယ်ဗျာဒီ event မှာကျွန်တော် knockout whistle ကိုဒီမှာကျွန်တော်အပိုင် free ကျွန်တော်ဘယ်လိုယူလို့ရလဲဒီလိုပေါ့ဗျာ PUBG Mobile Global Version ကနေဒီလို whistle တွေပါတယ်အပိုင်ပေးတာဆိုတာတော်တော်လေးကိုရှားပါတယ်ဗျာဒါပေမဲ့ကျွန်တော်ဒီ event မှာတငယ်ချင်းတို့အနေနဲ့knockout whistle ကိုဒီမှာကျွန်တော်အပိုင်ရရှိမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော်တငယ်ချင်းတို့ပြောချင်တာကတော့ဒီ event ကိုလက်မလွတ်ဖို့ကျွန်တော်အကြံပေးချင်ပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမဆွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ impressive ဆိုကြောပထမဦးဆုံးတငယ်ချင်းတို့အနေနဲ့ညာဘက်အချမ်းမှာ event section ရှိပါတယ်ဗျာ event နဲ့ဝင်ပေးပါဗျာပြီးကျွန်တော် recommended ထဲမှာဝင်လိုက်မယ်ဆိုရင် moonlight mansion locking reward ဆိုတဲ့ event ကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီ event မှာကျွန်တော်ကြည့်မယ်ဆိုရင်တော့ poster 3ခုရှိပါတယ်ဗျာပထမတစ်ခုကတော့ permanent knockout shot ဆိုရင်မှာဒီရဲ့အပေါ်ပိုင်းနဲ့ဒီမှာကျွန်တော် light 80ပါတယ်ရရှိမှာဖြစ်ပါတယ်ဒုတိယတစ်ခုကတော့permanent knockout pen ဆိုရင်မှာကျွန်တော်ဒီရဲ့ဘောင်းမီကိုရရှိမှာဖြစ်ပါတယ်တတိယတစ်ခုကတော့ permanent knockout shoes ဆိုရင်မှာဒီရဲ့ကျွန်တော်ဘုဖနက်ကိုတငယ်ချင်းတို့အနေနဲ့ရရှိမှာပဲဖြစ်ပါတယ်ဗျဒီမှာတငယ်ချင်းတို့အနေနဲ့ဒီရဲ့ကျွန်တော်3ခုလုံးကိုအပိုင်ရရှိမှာပဲဖြစ်ပါတယ်ဗျဒီလိုမှကျွန်တော်ပထမတစ်ခုကိုကြည့်မယ်ဆိုရင်ဒီရဲ့ poster ရဲ့အပေါ်မှာကျွန်တော် date တွေပါရေးထားတာရှိပါတယ်ဗျဒါဆိုပထမတစ်ခုဒီရဲ့ permanent knockout shirt ရဲ့အပေါ်မှာဆိုရင်28ရက်6လဒီနေ့ကနေကျွန်တော်4ရက်10လအထိဒီရဲ့ event ကသွားမှာပဲဖြစ်ပါတယ်ဗျအမှတငယ်ချင်းတို့အနေနဲ့တစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီလို interface ကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီမှာတငယ်ချင်းတို့အနေနဲ့ mission တွေဘာတွေဘာမှကျွန်တော်စော့စေရမလိုပါဘူးဗျဒီမှာတငယ်ချင်းတို့ဘာလို့ဖို့လို့လဲဆိုတော့ game နဲ့မှာအမြဲတမ်းကျွန်တော် login ဝင်လိုက်ရင်ကိုအဆင်ပြေပါတယ်ဗျ game နဲ့မှာတရက် login ဝင်လိုက်တယ်ဒီနေ့ event စတာဆိုတော့ဒီနေ့ကျွန်တော် game နဲ့ login ဝင်လိုက်တော့ BB 300ရရှိတယ်နောက်ရက်ကျွန်တော်မနေ့ပြန်ကျွန်တော် login ဝင်ရင်ဒီရက်ကျွန်တော် classic rate coupon တစ်ခုကိုရရှိမှာဖြစ်ပါတယ်တတိယမြောက်ရက်ကျွန်တော် game နဲ့မှာ login ဝင်လိုက်ရင်ဒီရက် AG currency 100ခုကိုရရှိမှာဖြစ်ပါတယ်ဇရိုထမြောက်ကျွန်တော် game နဲ့မှာ login ဝင်လိုက်တယ်ဆိုရင်တော့ဒီရက်ကျွန်တော် supply rate coupon ကိုရရှိမှာဖြစ်ပါတယ်9ရက်မြောက်ကျွန်တော် game နဲ့မှာ login ဝင်လိုက်တယ်ဆိုရင်တော့ဒီရက်ကျွန်တော် knockout shot ကိုရရှိမှာပဲဖြစ်ပါတယ်ဗျာဘာမှလုပ်စရာမလိုပါဘူးတငယ်ချင်းတို့အနေနဲ့အမြဲတမ်း game ထဲမှာကျွန်တော် login ဝင်လိုက်9ရက်အထိကျွန်တော် login ဝင်လိုက်ပြီဆိုရင်တော့ဒီရက်ကျွန်တော် knockout shot ကိုတငယ်ချင်းတို့အနေနဲ့အပိုင်ရရှိမှာပဲဖြစ်ပါတယ်ဗျ okay ဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်မယ်ဆိုရင် event နဲ့ပြန်ဝင်ရအောင် recommended ထဲမှာ permanent knockout pen ရဲ့အပေါ်မှာကြည့်မယ်ဆိုရင်လည်း9ရက်နေ့10လပိုင်းကနေကျွန်တော်17ရက်နေ့10လပိုင်းအထိဆိုရင်မှာဖော်ပြပေးထားတာရှိပါတယ်အမှန်နှိမ့်လိုက်မယ်ဆိုရင်ပထမတစ်ခုကျွန်တော် knockout t-shirt နေရာရောက်သွားမှာပဲဖြစ်ပါတယ်ဗျဘောက်လစ်ဆိုတော့ဒီရဲ့ event ကမပြီးသေးတဲ့အတွက်ပဲဖြစ်ပါတယ်တငယ်ချင်းတို့အနေနဲ့ကျွန်တော်9ရက်နေ့ရောက်ပြီဆိုရင်9ရက်နေ့ကနေကျွန်တော်17ရက်နေ့အထိနောက်လ10လပိုင်းမှာပေါ့ဗျာ9ရက်10လနေ17ရက်10လအထိအဲ့လိုပုံစံပါပဲဗျgame နဲ့မှာကျွန်တော်အမြဲတမ်း login ဝင်မှာအမြဲတမ်းကျွန်တော်တရက်မကျန် login ဝင်မှာဗျာ login ဝင်လိုက်ပြီဆိုရင်တကယ်ချင်းတို့နေဒီကဘောင်းမီကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုလည်းတူတူပါပဲဗျာနောက်တစ်ခုကကျွန်တော်12ရက်နေ့10လပိုင်းကနေ17ရက်နေ့10လပိုင်းဒီတကယ်ချင်းတို့နေနဲ့အမြဲတမ်းတရက်မကျန်ကျွန်တော် game နဲ့မှာ login ဝင်ပြီးယူမှာပဲဗျာဒါဆိုရင်တကယ်ချင်းတို့နေနဲ့ဒီရဲ့ event ပြီးတဲ့ရက်ဥမာ17ရက်နေ့ပြီးရယ်ဆိုရင်17ရက်နေ့ကျရင်တကယ်ချင်းတို့နေဒီရဲ့ဘူဖနက်ကိုရရှိမှာပဲဖြစ်ပါတယ်ဗျာအဲ့လိုပုံစံနဲ့တငယ်ချင်းတို့အနေနဲ့ဒီရဲ့ knockout whistle ကိုစက်တစ်ခုလုံးကို free ဒီမှာကျွန်တော်အပိုင်ရရှိမှာပဲဖြစ်ပါတယ်ဗျာတော်တော်လေးကိုကျွန်တော်လွယ်ကူတဲ့ event ဖြစ်ပါတယ် mission တွေဘာတွေဘာမှစော့စရာမလိုပါဘူးဒီမှာကျွန်တော် game ထဲမှာအမြဲတမ်း login ဝင်နေရင်ကိုတငယ်ချင်းတို့အနေနဲ့ဒီရဲ့ knockout whistle ကိုအပိုင်ရရှိမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော်ဒီရဲ့ global version မှာကြည့်မယ်ဆိုရင်ဒီလိုအပိုင်ပေးတာတော်တော်လေးကိုရှားပါတယ်ဗျာဒါကြောင့်တကယ်ချင်းတို့အနေနဲ့ဒီ event ပေါ့ဗျာဘာမှလည်းလုပ်ဆရာမလိုပါဘူးအမြဲတမ်း game နဲ့ login ဝင်ပေးဖို့ကျွန်တော်ပြောလိုပါတယ်ဗျာဒါဆိုရင်ဒီရဲ့ whistle ကိုအပိုင်ရရှိမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ဒီရဲ့ event နဲ့ပတ်သက်ရင်မှာတော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာတကယ်ချင်းတို့အနေနဲ့ဒီ event ကိုဘယ်လိုမြင်လဲဒါလေးနဲ့ပတ်သက်ရင်မှာလည်းကျွန်တော် comment မှာဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလိုပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒါတော့ပါဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျာအခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးလည်းကျွန်တော်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ